ဓာတ်ပုံဆရာတွေနဲ့မော်ဒယ်တွေဟာအတူတူတွေ့ဆုံပြီးဓာတ်ပုံဖန်တီးရိုက်ကူးကြရတာပါ COVID-19 ရဲ့ကန့်သတ်ချက်တွေကသူတို့ရဲ့လုပ်ငန်းသဘောတဘာဝအပေါ်စိန်ခေါ်မှုတွေဖြစ်စေပါတယ်ဒါပေမဲ့ကဘာတလွားကထောင်ပေါင်းများစွာသောတခြားသူတွေလိုပဲအလုပ်ဖြစ်အောင်ဖန်တီးလှုပ်ဆောင်ကြရပါတယ် View သတင်းတော့လာကိုပိုလူစီရဲ့သတင်းကိုကိုမျိုးစစ်ဆန်ကတင်ပြပေးသွားမှာပါ And what's your name?ကဘာပေါ်ကမော်ဒယ်တွေဓာတ်ပုံဆရာတွေအကြောင်းစဉ်းစားရင်အခုလိုမြင်တွေ့ကြရမှာပါဒါပေမဲ့ကိုရိုနာဗိုင်းရပ်စ်ကြောင့်လိုအပ်ချက်အရကျွန်တော်တို့ရဲ့နေထိုင်ပုံနဲ့အလုပ်လုပ်တဲ့ပုံစံကိုလည်းပြောင်းလဲလာရပါတယ်မိုဘိုင်းဖုန်းနဲ့ကွန်ပျူတာနည်းပညာတွေအရလူချင်းတွေ့ကြမလို့ပဲဓာတ်ပုံအရေးအသွေးအကောင်းဆုံးပေးနိုင်တဲ့ FaceTime App ကိုကဘာတဝမ်းကဓာတ်ပုံဆရာတွေအသုံးပြုလုပ်ကိုင်နေကြပါတယ်အခုလိုတမူထူးခြားတဲ့ပုံစံကိုစတင်အသုံးပြုသူကတော့အီတလီဓာတ်ပုံဆရာစတက်ဖနိုမန်ချီနယ်လီပဲဖြစ်ပါတယ်ဆယ်ရီဖိုတိုဂရာဖီ sicuramente non è tra l'altro ဓာတ်ပုံဆရာတယောက်လောက်ရတာခလုတ်နှစ်ယုံစတင်နေပြောင်းအောင်တာမကပဲလှုပ်ရှားမှုရှိလာအောင်အဲ့ဒါကိုအမိရဖမ်းယူနိုင်တာတွေလည်းပါပါတယ်ကွန်ပျူတာတွေပေါ်မှာ screen shot ရိုက်ယူမယ်ဆိုရင်ခမည်းမှာကတ်တတ်မှုတွေရှိတယ်ဆိုတာကသိသာပါတယ်ကံကောင်းမှုလည်းလိုပါတယ်တကယ်တော့ဓာတ်ပုံ100ကနေ150လောက်ရိုက်ပြီးမှကောင်းတဲ့တပုံကိုရွေးထုတ်ရတာပါလို့ဓာတ်ပုံဆရာစတက်ဖနိုမန်ချီနယ်လီကပြောပါတယ်ဒီလိုလုပ်တဲ့နည်းကဓာတ်ပုံဆရာတွေကြားသဘောထားကွဲပြားစေပါတယ်ဒါဟာဓာတ်ပုံပညာဟုတ်တယ်မဟုတ်ဘူးဆိုတဲ့တွေးခေါ်မှုမျိုးနှစ်မျိုးထွက်လာခဲ့ပါတယ်လို့မန်ချီနယ်လီကပြောပါတယ်အခါတိုင်း professional ပုံစံနဲ့လုပ်ရတယ်လို့မျိုးတနည်းအားဖြင့်မှရှိနေပြီး model ကိုညွှန်ကြားလို့မရနိုင်တော့အခက်အခဲတွေများကြီးရှိပါတယ် FaceTime gli scatti sono sempre in ritardo non è FaceTime နဲ့ဓာတ်ပုံရိုက်ရတာကကြာပါတယ်တာမန်ဓာတ်ပုံတွေရိုက်ယူရသလိုခလုတ်နှိပ်တာမျိုးမရှိပါဘူး။ဒါကြောင့်မော်ဒယ်ဘက်ကကောင်းမွန်တဲ့အနေအထားကိုကြာကြာထိန်းထားနိုင်ဖို့လိုပါတယ်။အဲ့ဒီလိုပုံစံကိုကြာကြာထိန်းထားရတဲ့အတွက်ကျမမှလေဘင်းနဲ့ကြောတွေနာနေပါတယ်လို့မော်ဒယ်ဗလန်တီနာစပယ်လီကပြောသွားပါတယ်။ဒီလိုပြဿနာတွေရှိပေမဲ့ဗလန်တီနာကတော့တားမြစ်ကာလအတွင်းအချိန်ပိုဆင်းရတာကိုကျေနပ်နေပါတယ်။COVID ci sta dando delle opportunità ပုံမှန်အားဖြင့်ပြေးလွှားနေရတဲ့ဘဝတွေမှုအခါတိုင်းမရနိုင်တဲ့ခွင့်ရေးကို COVID-19 ကြောင့်ရရှိပါတယ်လို့ Model Valentina Sabelli ကပြောပါတယ်ဒီကပ်ဘေးကြီးကြောင့်ဓာတ်ပုံဆရာတွေဟာပုံမှန်အတိုင်းခလုတ်နဲ့ရပ်ယူနိုင်စမ်းကိုဆွန့်လွတ်လိုက်ရပေမဲ့ Mancinelli ကတော့သူ့ရဲ့လှုပ်ဖော်ကင်မတ်တွေနဲ့စကားပူပြောပြပြီးအချင်းချင်းပုံမှုရင်းနှီးအောင်လုပ်နေတယ်လို့ပြောပါတယ်ခင်ဗျာကျွန်တော်ကတော့မျိုးစင်ဆန်းပါ